ီပွဲလေးကိစ္စအစပြမယ်ဆိုရင်ဒီခေတ္တဖောင်ဒေးရှင်းလေးပေါ့ဒီဟာရဲ့ဒီကျွန်တော်တို့ဒီပြင်ဆင်ပြီးတော့ဟိုတိချာဟိုတယ်လာတဲ့ဟိုလည်းကြာပြီဒါပေမဲ့အခုဒီသူသမီးလေးရဲ့နည်းနည်းပြမှာစပြီးကောင်းတယ်ပေါ့ဖြစ်တယ်ဖောင်ဒေးရှင်းစလိုက်ပြီဆိုလို့ရှိရင်အမတို့ဆိုတော့ sector တွေပေါ့နော်ကျန်းမာရေးသွားမလားပညာရေးသွားမလားဒါမှမဟုတ်ရှင် social welfare ဘက်ကိုသွားမလားပေါ့အဲ့မှာတို့ဆိုတာခေါင်းတစ်ခါကိုက်ရပြန်ပေါ့အဲ့မှာမှနောက်ဆုံး pride အဖွဲ့ဒါလူငယ်တွေလည်းအရန်ကျေးဇူးတင်ပါတယ်ဒီနေရာနေပြီးတော့မတို့ဆိုတော့အစည်းအဝေးတွေခေါ်ပြီးတော့တကယ်ဟိုထဲထဲဝင်ဝင်သွားရောက်လဲပတ်နေကြတဲ့အဖွဲ့အစည်းနဲ့စကားပြောကြည့်တယ်မတို့ဆိုဘယ်နေရာအလိုဆုံးဖြစ်မလဲလို့တိုင်ပင်ကြည့်တယ်ပြီးလဲပြီးတော့မတို့ဆိုတော့တိလိုက်ရတာဗာလဲဆိုတော့ဒီကျန်းမာရေးကျန်းမာရေးကကျန်းမာပြီဆိုရင်ဘာမဆိုစီပါရှာလို့ရမယ်ပညာရှာလို့ရမယ်ပကျမကြီးအရေးကြီးတယ်အဲ့ဒီမှာမှ under 5သွားမယ်အသက်9နှစ်အောင်ကလေးတွေရဲ့ကျမ်းမကြီးဆောင်ရှားမှုရွှေရွှေရတဲ့လူ့တိုင်းဝန်လေးတစ်ခုဖန်တီးနိုင်မယ်ဆိုတဲ့စိတ်ကလေးကျန်းစမှာရှိပါတယ်ဒီလိုစိတ်ကလေးတွေစီအောင်ပြုစုပြောင်းဖို့ရဲ့မိမိနဲ့ပြုစုစစ်တီမှာနေတဲ့ foundation လေးထောင်တဲ့အတွက်ဥမတန်းအမတန်းပြောရပါတယ်ဝန်သားရပါတယ်ဂုဏ်နဲ့ဂုဏ်ယူရပါတယ်investment လုပ်ကြရတယ်။အကောင့်လုံးတော့ဒီနည်းမျိုးနဲ့ကလေးတွေများမှာဒီနည်းမျိုးနဲ့နာကတဲ့အကောင့်လုံးတော့ဒီနည်းမျိုးနဲ့အားကြီး the best investment ကလေးမှာဒီနည်းမျိုးတွေပါ။ဒီလေဒါတို့ကဒီနည်း case လည်းအများဆုံးဖြစ်တယ်။ကိုလှူလိုက်လို့ရှင်ရယ်လေအသက်ရှင်သွားပြီးတော့ဘဝတစ်ခုပေးလိုက်နိုင်တဲ့အရာမျိုးကိုစဉ်းစားတဲ့အခါမှာမွေးရပါနှလုံးအပေါက်ပါတဲ့ကလင်းငယ်တွေကိုသွားပြီးတော့မာဒရစာသွားတွေ့အဲ့ဒါအဲ့ဒါကြောင့်မလို့မာဒရစာအဓိကလူမှာမွေးရပါနှလုံးအပေါက်ပါတဲ့ကလေးတွေရဲ့ခွဲစိတ်ကုသမှုစရိတ်တွေကိုမာဒရစာရဲ့ဖောင်ဒေးရှင်းကနေလှူဒါန်းသွားမှာပါကျွန်တော်ဖောင်ဒေးရှင်းလေးက face align သွားပါမယ်ကျွန်တော်လိုအပ်တဲ့အရာမှာကျွန်တော်အကောင့်ဆုံးဒါကိုခေစည်းနိုင်တယ်စဉ်းစားပြီးကျွန်တော် face align သွားမှာဖြစ်တဲ့လို့ကြောင့်မလို့နောက်ဆုံးမှာဒါကောင်းတဲ့ရည်ရွယ်ချက်တစ်ခုနဲ့ပဲဆိုပြီးတော့ကျွန်တော်မိသားစုက program လေးရိုက်ဖို့အတွက်ဒီတစ်နှစ်လုံးကိုအချိန်ပေးမယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ခဲ့ပါတယ်ဒီနေ့လာတဲ့လုပ်ငန်းရှင်မိတ်ဆွေတွေအားလုံးမောင်ရစာတကယ်ကိုရင်းနှီးပြီးတကယ်ချစ်ရတဲ့သူတွေပဲဖိတ်တာလေအဲ့လိုလုပ်ငန်းရှင်တွေအားလုံးကနော်အားလုံးပါဝင်ပေးကြအားလုံးကြားတဲ့အတိုင်းပဲ350လူရှင်ရှိရ300လူရှင်ရှိရ320လူတွေလူရှင်တွေရှိကြတယ်အဲ့တော့လည်းအမတွေဆရာတို့အားလုံးကိုလည်းကျေးဇူးအများကြီးတင်ရတယ်ဝမ်းသာပီတိဖြစ်ရတယ်ပေါ့နော်ဖိတ်တရားဖြစ်ပါတယ်ဗျာဆန္ဒဆန္ဒတို့ကရှင်ဒီနာရှင်ဒီနာလည်းတော့ဖိတ်တရားပါအားလုံး300ကျော်ကြီးကြော်ရည်ကြည်ရည်တော့အားလုံးသိ315နဲ့ပါတယ်ဒီလားပဲကလားအားလုံးကလည်းဒီလားပါလို့ပြောလို့ဒီပစ္စည်းရပါတယ်ကစ်တဖောင်ဒေးရှင်းဆိုတဲ့ page လေးမှာကျွန်တော်လူလို့ရပါတယ်အဲဘန်အကောင့်လေးရှိပါမယ်ပေါ့နော်အဲ page မှာဘန်အကောင့်တင်လို့ရှိရင်လူလို့ရပါတယ်တခုလေးသတိထားစေချင်တာ page တွေကတော့အတူတူအများကြီးရှိရအတွက် page ကနေဓာတ်ရိုက်ဆက်သွယ်ပြီးတော့မလူတန်းစေချင်ပါဘူးအဲဆရာတို့ပြည်သူတွေကလူမယ်ဆိုလို့ရှိရင်ဘန်အကောင့်လေးဖွင့်ထားမယ်အဲ့ဒီဘန်အကောင့်ကနေပဲ foundation bank အကောင့်ကနေပဲမောင်ဆရာကခုနကပြောခဲ့တဲ့အတိုင်းပဲပေါ့နော်မောင်ဆရာတို့အောက်မှာအမှုဆောင်3ယောက်ရဲ့3ယောက်ရှိမယ် joint account ရှိမယ်အဲ့အမှုဆောင်3ယောက်မှာ2ယောက်ရဲ့လက်မှတ်ထိုးမှသာအဲ့ဘန်ကနေမောင်ဆရာတို့ကငွေအဝင်ထွက်သွားလို့ရမယ်ပေါ့အဲ့တော့စည်ရင်းစရာအကုန်လုံးက bank notes နဲ့ထွက်မယ်ပေါ့နော်